ကကျွန်တော်အားလုံးကိုအတိပေးစရာလေးတစ်ခုရှိပါတယ်။အဲ့ဒါကတော့ Skynet ကနေဦးစီးဦးဆောင်ပြီးတော့ကျင်းပတဲ့ဆိုတေးတေးဆိုတေးဂီတာပြိုင်ပွဲကြီးမှာကျွန်တော် Anonymous ကဝင်ရောက်ရှင်ပြိုင်နေပါတယ်ခင်ဗျာ။ Okay. အဲ့ဒါကြောင့်မို့ကျွန်တော်ရဲ့ချေရတဲ့ပရိသတ်တွေအနေနဲ့ကလည်းကျွန်တော် Anonymous ရဲ့ရှင်ပြိုင်မှုလေးကိုကြည့်ရှုအားပေးကြဖို့အတွက်အားလုံးကိုမေတ္တာရက်ခံကြပါတယ်ခင်ဗျာ။လက်ရှိကျင်းပနေတဲ့ဆိုတေးတေးဆိုတေးဂီတာပြိုင်ပွဲကြီးကိုကြည့်ရှုရှင်နေဆိုရင်တော့ Skynet သို့မဟုတ် Channel 9မြန်မာအဲ့မှာတွားရောက်ပြီးတော့ကြည့်ရှုလို့ရပါတယ်ခင်ဗျာအပတ်စဉ်အင်္ဂါကြာတာပရိစနေ၃ရက်အလုံးည၈နာရီမှာပြသပေးပါတယ်ခင်ဗျာဒါကြောင့်မို့ချေရပရိသတ်တွေအနေနဲ့ကိုလာရောက်အားပေးကြဖို့အတွက်ကျွန်တော် Anonymous မှာမေတ္တာရက်ခံစွာနဲ့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာအားလုံးကျေးဇူးပါ Okay ပရိသတ်ကြီးမင်္ဂလာပါအာဒီနေ့မှာတော့ကျွန်တော်တို့ Anonymous ကတော့ဒီကတ်ဝင်သွားပြီပေါ့နော်သချင်းဆိုပြန်ပြီးဝင်ဖို့ဒီဆယ်လာပိုင်းထဲမှာမှသူကပြန်ပြီးတော့ဒီကတ်မတဲ့ပြန်ပြီးတော့ထွက်လာမှာပေါ့နော်သချင်းဆိုပြန်ပြီးတွေကိုပိုင်သချင်းနဲ့ပတ်သက်တဲ့အရာတွေလုံးမဲ့အရာတွေပေါ့နော်အာဒီဆယ်လာပိုင်းထဲမှာမှသူကပြန်ပြီးလုံးနေမှာဖြစ်ပါတယ်ပေါ့နော်အခုကတော့သူကကတ်မထဲမှာပေါ့နော်အဲ့တော့လောလောဆယ်ဒီနေ့မှာမလုပ်ကြမလဲဆိုတော့ကျွန်တော်တို့အာ Anonymous ရဲ့ fan တွေပေါ့နော်သူ fan တွေကသူ့ကိုဘယ်လောက်ချစ်တယ်ဆိုတဲ့အကြောင်းပေါ့နော်ကျွန်တော်ဒီမှာ clear ကနေလူကြီးကြီးကျွန်တော်ဒီမှာ video file နေရှိတယ်ပေါ့နော်အဲ့ဒါတွေကိုကျွန်တော်တစ်ခုချင်းစီကျွန်တော်ဖွင့်ပြမယ်ပြီးရင်ကျွန်တော်တို့ဒီ anonymous ကိုပေါ့နော်ကျွန်တော်တို့အားပေးကြအောင်ပေါ့နော်ဒီ video ထဲမှာဆိုရင်လည်းအသက်အရွယ်မရွေးသူ့ကိုအားပေးကြရတယ်ပေါ့ဒီ clear ကစလူကြီးကြီးပေါ့နော်အဲ့တော့သူတို့တွေဘယ်လောက်ထိသူ့ရဲ့ fan တွေဘယ်လောက်ကြမ်းလဲဆိုတာကိုကျွန်တော်တို့ဒီ video တစ်ခုချင်းစီကြည့်လိုက်အောင်တယောက်ဟာ YBM မစီတော့ဘူးလို့ပြောလိုက်တဲ့စကားများဟာဒီအန်ကယ်ခဏနော်ခဏဒီအန်ကယ်ကတော့တကယ်မိုက်တယ်နော်တချင်းကစာသားဆက်တာတကယ် anonymous လို့ပဲတကယ်ကောင်းတာပေါ့နော်သူ့ရဲ့အသက်အရွယ်ကြည့်နေတော့မှာပေါ့နော်တကယ်ပဲအာလန်းဆန်းနေတော့မှာပေါ့နော်တကယ် anonymous fan တွေကတော့တကယ်ပဲလန်းဆန်းနေတာတွေ့ရပါတယ်အပြည်သူတွေအသေးကနာဟာတာလေးပါဒါဆိုပြီးဟာကိုပိုင်တန်စင်းနဲ့လာတာဖြစ်ပါတယ်ကိုပိုင်တန်စင်းနဲ့ Anonymous fan တွေလည်းကိုပိုင်ရဲ့တချီရဖြစ်ပါတယ်လှုပ်ခတ်သွားတယ်မမနဂါရဲ့မန်ယူကိုလည်းအားမရဘူးလို့သူလေတကယ်ပြောတယ်မြေပြိုမာတော့အစောကြီးပဲကြိုတင်တိလို့တဲ့ဒါတော့လွယ်တဲ့တူလူမျိုးတွေခန္ဓာခံလိုက်ကွယ်နိုင်ငံတကာကသချင်းတပုတ်ပေါက်ရင်မီလီယံနာတထေးကွယ်မြန်မာပြည်ကသချင်းတပုတ်ပေါက်တော့ဘီယာဆိုင်ရောက်သွားတယ်တော်စီရေကလုံးဝမမိုက်တော့ကြည်သူမုန်းလိမ့်မယ်ငယ်ရွယ်သူမို့တိခန့်ပြီးတော့ဖွင့်လို့ပါတော့ကွယ်မြန်မာပြည်တည်တွေရဲ့ကိုယ်ဆုံးတွေအမှုဖွင့်လိုက်တဲ့လိုင်းပေါ်ကကိုမမနှစ်ယောက်တိတ်တောင်းစီမီးရှို့မဲ့ကွယ်မုခမုန်နိုင်ပြီလို့သွားတော့ရေတွေကကြီးတယ်အလှရှင်များနေ냐ပဲကွယ်တကယ်ကိုလူပေးတယ်ဘာမဆိုင်냐ဘာဆိုင်ငပိတ်ကိစ္စကရန်ွေးဖြစ်ကြတယ်ရှာလာတော့လေဖေးစပုတ်တောင်းမကြည့်ရင်တော့ဘူးကွယ်ရှင်းပိုက်တယ်နော်ဒီ anonymous anonymous ကိုကိုစားပြီးပြီးဆိုသွားတဲ့အပိုက်လေးပါလို့ပေါ့နော်ဒီ uncle ကိုထည့်ပေးတာဖြစ်ပါတယ်အရင်ပဲကောင်းပါတယ် uncle ဒီထက်ကောင်းတဲ့တချင်းတွေဆက်ဖို့လဲတောင်းဆိုပါတယ်နော်တချင်းအစ်တွေမျောနေပါတယ်ကျွန်တော်နောက်ပြီးတော့နောက်တစ်တယောက်တော့ကြည့်လိုက်နော် fan ကြီးတွေအခုခေတ်စားနေတဲ့ဆိုလိုနာမည်ကြီးနဲ့တိတော့ဖော်နာဦးနာမည်ကြီးကလည်းမဟုတ်ဘူးအဲသူနာမည်ရောက်ဘူးရောမဟုတ်ဘူးနာမည်ဘယ်ခေါ်လဲ Anonymous Anonymous ကပြောပြတယ်တိလား Anonymous ကလေတော်တယ် Anonymous တာမျိုးတော့ကောင်းကောင်းမသိတာနော် Anonymous ရဲ့တခြင်းနေနဲ့အကုန်လုံးသူရင်းနေနေပြီအန်တီကလိန်ရဲလိန်ပါလေသူမျက်နှာလေးကြည့်လိုက်ရိုးရှင်းနေရပဲဒါပေမဲ့အန်တီကလေတိလား Anonymous ကိုပြောပြမယ်အသာဘတူတွေဝေဖန်တိုက်ခိုက်ပါစေခန္ဓာရင်ရှိအောင်တိုးစားပါလို့ပြောချင်တာနော်Anonymous ကိုပြောတာနော်ကောင်းကောင်းလည်းမခေါ်တော့ဘူးအောင်ရော်လာမင်းရဲ့ပိုင်ရှင်အောင်ရော်လာမင်းရဲ့ပိုင်ရှင်ကိုပြောပြတာငါသာအ
ောင်းမြင်မှုခန္ဓာရဲ့ရှိအောင်ကြိုးစားခန္ဓာရဲ့ရှိမှငါသားသိုးသက်ကြီးွားမှာနော်ပြီးလို့ရှင်ပြောပြအောင်မယ်အန်တီပြောချင်တာငါသားလေးကိုလေမိဘနှစ်ပါးကိုကောင်းကောင်းမွန်မွန်ထားချင်တဲ့စိတ်ရှိအောင်ငါသားစိတ်ထဲမှာမြဲတတ်ခဲ့တာငါခင်နဲ့ငါမျိုးတိုက်နဲ့ကားနဲ့ထားနိုင်အောင်ငါကြိုးစားမယ်ကြိုးစားမယ်ဆိုတော့ငါသားအဲ့လိုမျိုးဟိုစိတ်ကူးရှင်လိုက်ကြိုးစားလိုက်အဲ့လိုဆိုဖြစ်ကိုဖြစ်လာမှာမဟုတ်ဘူးလားအန်တီကိုလာနော်အနော်နီမရေအန်ဂွေတော်အန်ဂွေတော်ဗာမေအန်ဂွေတော်လာမေးရေအန်တီကိုလာနော်ငငယ်တော့ကဒီဘက်ကိုတော့မအားတတ်ဖို့လိုက်တဲ့ဆိုတော့အချစ်စရာကောင်းနေသူကလည်းပေါ်ချင်နေတာနော်တတ်ဖို့ဗာမေအန်တီရဲ့စိတ်ထဲမှာလည်းအမြဲတမ်းမိဘနှစ်ပါးတိုင်းနဲ့ထားချင်တဲ့ကားနဲ့ထားချင်တဲ့ပြည့်စုံအောင်လုပ်ပေးချင်တဲ့ဆိုတဲ့စိတ်ကိုအမြဲတမ်းမွေးလို့အန်တီကလေမိဘကိုကောင်းကောင်းမွန်မွန်ထားပေးနိုင်ခဲ့တယ်။ငါသားလေးရေအောင်ရွှေတော်ရွှေအောင်ရွှေတော်ရွှေ။ဟုတ်တယ်ရွှေ။ဘာမှစိတ်တက်မကြနဲ့ဘာမှအားမငယ်နဲ့စိတ်ကိုပြောအောင်ထားနောက်တစ်ခါကြရင်စိတ်ကိုခိုင်ခိုင်မာမာထားမယ်နော်။ယုံကြည်မှုရှိကြလို့မရဘူး။စိတ်ကိုယုံကြည်မှုရှိရမယ်။မပြည့်နေဘူး။ဝေဖန်သုံးတက်တဲ့အပေါ်မှာငါသာခန္ဓာရင်ရှိအောင်ဝေဖရာတရားများများလို့အဓိကတတိကတ်ဖို့ပဲစကားပြောတဲ့မှန်ရမှာစကားပြောတဲ့တတိနဲ့ပြောသွားရတတိနဲ့သွားသချင်းဆုံတဲ့တတိနဲ့ဆိုအပြောဆိုမမနဲ့ငါသားလေးရဲ့ကြိုးစားတော့သချင်းဆုံတဲ့မမနဲ့တတိနဲ့ဖိုးရွှေလာမင်းရေအများကြီးသုံးတက်ပြီးတော့မှာနော်လာမင်းကြီးတော့အများရန်ထိတ်ထိတ်တာနေမှာမိဘအဖေနဲ့မေရဲ့ကျေးဇူးလုံးဝမေးလို့မရဘူးငါသားမိမကျေးဇူးအမြဲတမ်းတည်တတ်တဲ့တားကောင်းရတနာတွေဖြစ်ပါစေနိုင်ငံနိုင်ငံတွေအကုန်လုံးနိုင်ငံကျော်တဲ့ဆိုတော့ဖြစ်ပါစေအဒီအမြဲတမ်းအားပေးတယ်နော်ငါသားထွက်တမျက်တစ်ချင်းနဲ့အဒီအမြဲတမ်းတည်တော့ဆောရမောတပုတ်ကိုလေးတောင်းတဲ့ခါဆော့ထားတယ်အားပေးတာနော်ငါသားကိုအားလဲအားပေးတယ်အဒီကလေပြီးတော့ငါသားရဲ့စိတ်ဓာတ်ကိုလည်းလေးစားတယ်တားကိုလည်းချစ်တယ်နော်အဒီပြောချင်ကဲ anonymous ကြီးကမ်ထဲမှာကောင်းကောင်းကြိုးစားပါနော်ဒီမှာဆူတောင်းပေးတဲ့လူတွေရှိပါတယ်အန်တီတို့ကြည့်ပဲနော်တကယ် fan ကြီးတွေဖြစ်ပါတယ်နော် TikTok အန်တီက TikTok ဆော့ပြီးတော့ anonymous ကိုအားပေးထားဖြစ်ပါတယ်ပေါ့နော်ဒါကတော့နောက်တစ်ယောက်ပေါ့နော်ကျွန်တော်ပြန်ကြည့်လိုက်အောင်ဟိုမပြောလို့မဖြစ်တော့ကျွန်တော်အရင်ပြောချင်နေပြီ anonymous ကိစ္စ anonymous အင်းကြီးက interview မှာစကားမားတယ်ကျွန်တော်သိတယ်သူပြောချင်တဲ့အထိပ္ပာယ်ကိုလည်းကျွန်တော်သိတယ်သူဘလို့ပြောတာလဲဆိုတော့ကျွန်တော်သိတယ်။လူဆိုတာကပြောပြမယ်။အပျော်လွန်နေတဲ့အချိန်မှာဂရိမပေးရအောင်။ Yes, ဟုတ်တယ်။ကျွန်တော်စားလည်းမဖတ်ဘူးလား။နော်။အပျော်လွန်နေတဲ့အချိန်မှာဂရိမပေးရအောင်။နောက်တစ်ခုကအရင်ဝမ်းနေတဲ့အချိန်မှာစိုးမြိမ်ချင်မရှာအောင်။အဲ့ဒါရဲ့လုံးဝအမှားတွေပဲ။အဲ့တော့ तू ကအရင်အပျော်လွန်နေတဲ့အချိန်မှာသူ့ရဲ့တရှင်းကလည်း तू ချိန်ထားတာနဲ့ပို့ပြီးတော့ပေါက်ရောက်တယ်။ तू တင်ထားတာနဲ့ပို့ပြီးတော့အဆင်ပြေသွားတယ်။နောက်တစ်ချက်ကမီဒီယာတွေသူ့ကိုမီဒီယာကဘလို့မေးလိုက်လို့သူဒီဘလို့ဖြေလိုက်လဲဆိုတာကျွန်တော်မသိဘူး။သူဖြေတာကျွန်တော်သိတယ်။ဒါပေမဲ့ तू ပြောရင်းနဲ့ဒီပါအဲ့လိုမျိုးတော့မဟုတ်ပါဘူး။ဒါပြောရင်းနဲ့နောက်တစ်ခုခမရကိုစဲနေတယ်ဆိုပြီးအကုန်လုံးဗျာ။ဟိုးမထုံမနှမ်းနဲ့ငကားမဲ့တော့ဆိုတော့မဲ့တော့ယူစဲလက်ခံနေ။နော်။အပေးယူတဲ့နေတော့မှဘာသာမှမထွက်တဲ့ဟိုးကောင်နဲ့ဟိုကောင်မကိုစဲလက်ခံနေ။သူ့ရဲ့ဘဝကိုဗျာချွတ်ချွတ်တက်တက်နဲ့ကျိုးစားလာတဲ့လူတယောက်ကိုတော့ခမားတို့အဲ့လောက်ထိပက်ပက်နေနေပုံပိုင်းပိုင်းနေနေဆဲနေစရာအကြောင်းတော့မရှိပါဘူးဗျာဟုတ်တယ်မလားကျွန်တော်ပြောတာအဲ့ဆဲနေတဲ့ခမားတို့ကိုယ်တိုင်ရောတကယ်ရှောက်ပြခင်သဲသဲစင်လားကျွန်တော်မေးတာတကယ်ဖြူစင်လားတကယ်အမားမกินဘူးလားတကယ်အမားမလုပ်ဘူးလားကျွန်တော်ကိုယ်တိုင်လည်းလုပ်ဘူးတယ်လူတိုင်းကအမားလည်းမกินဘူးအခုဒီအမားမျိုးဆိုခွင်းလောက်ပေးလို့ရတဲ့အမားမျိုးဗျာနားလည်းပေးလို့ရတဲ့အမားမျိုးစကားမားတာအဲ့တချို့ကောင်လည်းရှိသေးတယ်ပါလေစကားယူရင်နှုတ်လို့မရဘူးကြမ်းယူရင်နှုတ်လို့ရတယ်အဲ့ဒါအဲ့ဒီနေရာမှာတသက်တက္ကနာအဲ့ဒါတက္ကနာကြည့်ရနော်စကားယူရင်နှုတ်လို့မရငါလည်းသိတာဗောသူလည်းသိတာဗောဒါတက္ကနာနော်သူပြောရင်းတဲ့စကားသိတယ်အဲ့ဒါသူ့အနေနဲ့လှိုင်းသားမှာနေလို့မရတော့ဘူးဝိုင်ဖဲတိုးစီးစရာမလိုတော့ဘူးမှန်တာဗောသူ့ဘုရားကြည့်တယ်ခင်ဗျာမှန်တာဗောခင်ဗျားတို့ကတို့ရအောင်ဆက်မတွေ့ပါနဲ့တကယ်ဖြစ်တွေ့ပြီးလိုက်ပါသူပြောတာဟုတ်တယ်သူမိသားစုတို့ရောဒီနိုင်ငံချင်းလေးတွေမှာလူတိအရင်များလာရှိမှာနိုင်ငံချင်းလေးတွေမှာနေလို့အဆင်မပြေတော့ဘူးသူပြောရမလုံးကြုံဘူးပေါ့သူဒါတို့ပြောကျင်တာပါနားလေပြေးလိုက်ပါဖြစ်တွေ့ပြေးလိုက်ပါနော်ခမားတို့ကိုယ်တိုင်ကလည်းသူ့လောက်ဖြစ်အောင်မလုံးနိုင်ဘူးမလုံးနိုင်တဲ့အတွက်ခမားတို့လည်းစဲမနေပါနဲ့ကျွန်တော်လည်းဆရာကြီးမဟုတ်ပါဘူး
ဟုတ်ပါတယ်ဟိုနိုင်တရားအကိုကြီးတို့အုပ်စုတကယ်တို့လည်းတကယ်အားပေးပါတယ်တို့တွေအလူတန်းနေလဲလှုပ်တယ်ကြီးစီယံမောစာလေးရိုက်တယ်ပညာပေးလေးတွေလည်းတို့ရတယ်တကယ်တော့ပါတယ်တို့လည်းတကယ်တော့လည်းတကယ်တော့လည်းပြောပြမယ်ပညာတက်ရှင်းမတက်ရှင်းနဲ့မဆိုင်ဘူးအတွေးခွန်နဲ့ပဲဆိုင်ကျွန်တော်ဆိုရင်น้องเนี่ยจองพี่หาเลยอะกูก้ามองซ้านี่บ้าผิดเลยบ้าไม่ผิดด่าเว้ยอ่ะกูผิดดีหมูกูเล็กขันหมดเว้ยโหลเลยตะแกมากันปริตัตฤบาเนาะดีอนอนิมัสกูบล็อกเว้ยบลูฤเปียวๆบ่เนาะตัวอ่ะดีอ่ะนี่อกอมเย็นเตะใส่เนี่ยตัวชิ้นปัดไปดาဖြစ်ไปบ่เนาะอานอเนี่ยปริตัตฤอ่ะบ่เนาะบดุฤบาเว้ยเปียวๆอนอก็ลงอกอมเย็นมีดาဖြစ်ไปบ่เนาะไอ้ตัวอนอเองจู้ซ้าบาဘောအတန်းနေနာမှာဘောကီးတွေလွဲမှာဘောကီးလွဲခြင်းလုံးလွဲခြင်းမြန်မာနိုင်ငံလူကြီးအတန်း60ရှိတော့ဘော50နဲ့9တန်းသူ့ဝိုင်းဆဲစေပါအောင်တတန်းပဲအားပေးသူထမင်းမငတ်ဘူးသူမိသားစုတဲ့သူရုံးကန်နေရတယ်လေသူအခုလိုအချင်းနေမှာသူတူတူကနဲ့တစ်ချင်းနေလိုက်ဆိုနေလေအဲ့တော့ကီးလွဲခြင်းလုံးလွဲခြင်းနဲ့တော့ငါတို့ကကြိုက်တယ်နော်ဒါပဲဒါပဲဒါပဲလို့တော့သူလုံးမှာဘာပါလာဒီတာတွေလုံးပါတယ်ตะหลุหลุบไปแล้วปลายหิตาเนี่ยหลุดออกเลยสอบติกะเปียวหลุดอีเลยลงมาบ่เฉยๆหลุดมาบ่เฉยๆนั่นเลยดูอูอลุลงนี่แหละอลุลงๆปีไว้ดูลงมั้ยดิบ่ผิดน่ะแหละสานะนี่ไม่ซ้อเนี่ยคณะนี่บ่อ๋อสต๊อปคณะซ้อมมาอ๋อเนาะอนอนิมัสก็อกมาออมเงินกาซะสิดีแต่ด้วยเฉยๆตันขาจ่ายเนาะตูดิอลุอันเนี่ยปะทะละเนี่ยตูต่วยออกมาบ่เนาะหอบพี่เราเอาซ้อมเดียวตั้วจี้ละเนาะဟုတ်ဘူးလိုင်းသားတို့လိုင်းသားသားတို့လည်းစောကားတာမဟုတ်ဘူးလိုင်းသားမှာငွေမွေးချံပေါက်တွေအကုန်လုံးလိုင်းသားရအကြောင်းကိုသိတယ်လိုင်းသားမြို့မှာနေဘူးတဲ့သူတွေအကုန်လုံးပေါ့လိုင်းသားရအကြောင်းကိုသိတယ်တချို့အမှန်တရားတွေကဖွင့်ပြောလို့မရဘူးကျောက်က1989မှာကျောက်ကိုမွေးတယ်အင်းစိန်ဒီအုတ်ကျင်းပေါ့အင်းစိန်မဟုတ်အုတ်ကျင်းကနောင်လန်းမီးလောင်တယ်1988ပြီးအဲ့88ထဲမှာပဲကျောက်တို့လိုင်းသားရကိုပြောင်းရတယ်မြွေရပါနော်ပြောင်းလာတဲ့ခါကျတော့အဲ့တော့လေခွင်းနေစဘာခင်းနေဖားရှာငါးရှာကနန်းရှာပေါ့မှပေါ့လိုင်းတားရတိလာအဲ့တော့တဲလေးတွေကများတယ်နောက်ကအဲ့ဒီတော့လိုင်းတားရကိုပေါ့ဆယ်စုနှစ်ဝင်းကျင်လောက်ထိဘယ်သူမှမလာကျင်တောကြုံအောင်ကြစနေပုတ်နောက်တော့လိုင်းတားရလေရေကောင်းတဲ့နေရာများတယ်တိလာမြေလဲတန့်တယ်အော်နောက်တော့လူတွေကတဖြည်းဖြည်းနဲ့လိုင်းတားရကိုရောက်လာပေါ်ရောက်လာတဲ့ချိန်ကနာဂေပြီးမှလှိုင်းသားရောင်လူတွေပေါ်ရောက်လာတယ်။လှိုင်းသားမှာအစုံတုပ်ဖြစ်သွားတာနာဂေပြီးမှလူပေါင်းစုံနာဂေပြီးမှဖြစ်တာ။ကျုပ်ကလည်းလှိုင်းသားရာမှာပဲအခုချိန်ကြီးကျုပ်နေတယ်။ဒါမဲ့လှိုင်းသားရာသူလှိုင်းသားရာတာလှိုင်းသားမြို့မှာနေတဲ့သူတွေအကုန်လုံးကိုကျုပ်ကကျုပ်မြို့နယ်လူမျိုးဖြစ်နေတော့ကျုပ်ချစ်တယ်ခင်တယ်လေးစားတယ်ယူသေး။ဒါပေမဲ့လူချင်းတို့ပဲမဲ့စိတ်သက်ချင်းနေမတူကြဘူးလေ။တချို့ကဒီမျိုးနဲ့ကိုအမိပြုတ်ပြီးတော့ဒီရက်ွက်ကိုအမိပြုတ်ပြီးတော့အောက်တန်းကျနေလူတွေကအများကြီးပဲလေအားကြောင့်မလို့ရှောင်တင်တာရှောင်ဆောင်တင်တာဆောင်ပေါင်းတင်တာပေါင်းပြီးတော့နေတတ်မှလိုင်းတရားအဆင်ပြေတာနော်အားကိုအောင်တော်လာမင်းကြီးကောင်းလေးရစော်ကားတာမဟုတ်ဘူးမပြောတတ်တာကျုပ်လည်းပြောတတ်ပါဘူးကျုပ်ပြောတော့သူပြောတာအောင်တော်လာမင်းကြီးကောင်းလေးကသူအဲ့လိုမျိုးထွန်းထွန်းပေါက်ပေါက်ဖြစ်သွားတာကျုပ်ကလေးစားတယ်အံ့ဩတယ်ဝမ်းသာတယ်ကျုပ်မပြောဘူးနေတာဒါမဲ့ကျုပ်ရင်ထဲမှာပေါ်လာလို့ထထထပြောမိတာဗောနော်ကျုပ်ရင်ထဲမှာပေါ်လာကြပြီပြောချင်လို့တကယ်တော့လှိုင်းသားရာသူလှိုင်းသားရာတာလှိုင်းသားရာမြို့နယ်မှာနေတဲ့လူဘယ်မြို့နယ်မှာဖြစ်တဲ့လူအကုန်လုံးဗောနော်အားလုံးဟာလူလူချင်းပဲဖြစ်တဲ့အတွက်ကြောင့်ယူသေးရတယ်လေးစားရတယ်ချစ်ခင်ရတယ်ဒါပေမဲ့အောက်တန်းကြတဲ့လူတွေရှိတဲ့အတွက်ကြောင့်မထိခိုက်တဲ့နာတွေထိခိုက်ရတယ်မနစ်နာတဲ့နာတွေနစ်နာတယ်မဖြစ်တဲ့နာတွေဖြစ်ကြတယ်။လိုင်းသားမှာလာစာထုတ်လာကုန်9ရက်နေလာစာထုတ်ပြီဆိုရင်အဲ့လာစာစာအိတ်တွေကင်ပြီးဘသူသွားရဲ့လဲမေးကြည့်လိုက်။ဆိုင်ကယ်လိုင်းသားတော့နာမကြည့်ပါပဲ။အများကြီးမပြောဘူး။သိကြမှာပါ။ဒါပေမဲ့မစော်ကားဘူးနော်။ Okay အားလုံးပဲမင်္ဂလာပါဒီနေ့တော့ဒီလောက်ပဲဖြစ်ပါတယ်။ကျွန်တော်တို့အနော်လေးကတော့တချင်းဆိုပြန်ပြောင်းဖို့ကန့်ဝင်နေတာဖြစ်ပါတယ်ပေါ့နော်
ကျွန်တော်နောက်လာထဲမှာပြန်ပြီးတော့တွေ့ရမှာဖြစ်ပါတယ်အဲ့တော့အားလုံးပဲသူ့လည်းလွမ်းပြီပေါ့နော်ပြီးတော့သူ့ fan တွေကိုလည်းကျွန်တော်ကဂုဏ်ပြုတဲ့အနေနဲ့ဒီမှာဗီဒီယိုလုပ်ပေးတာဖြစ်ပါတယ်အာဒီလိုမျိုးပေါ့နော်သူ့ရဲ့ fan တွေပေါ့နော်စကားပြောတဲ့ဟာတွေဟိုလိုက်လွတ်တဲ့ဟာတွေအားပေးတဲ့အရာတွေပေါ့နော်အခုလိုမျိုးပေါ့နော်အနော်ရဲ့ပရိသတ်တွေပေါ့နော်ဗီဒီယိုတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပို့ပေးကြပါအောင်နော်ကျွန်တော်ရဲ့ဒီ Facebook page မှာပေါ့နော် Messenger မှာလာပို့ပေးထားလို့ရပါတယ်ကျွန်တော်ထပ်ပြီးတော့ဗီဒီယိုလုပ်ပေးပါမယ်ပေါ့နော်โอเคอารมณ์ไม่ชินแล้วจ้ะบาสิเนาะทีนี้เราดีแล้วบาไปเดี๋ยวเราหน้าวิดีโอจะมาเปลี่ยนตัวเอาเนาะบาย